အိန္ဒိယနိုင်ငံရဲ့ဟာပင်သီစီကဝဲယူထားတဲ့ရာဖေးတိုက်လိင်ငါးစီကိုအိန္ဒိယလေတက်စီတရက်ဝေတတ်တော်တွင်အခမ်းနာကိုအမ်ပါလီလေတက်စကန်မှာစက်တင်ဘာ၁ရက်နေ့ကကာနာတိုက်မြိုက်စွာကျင်းပပါရယ်အခုတိုက်လိင်တွေတတ်တော်တွင်တဲ့အခမ်းနာကိုအိန္ဒိယစစ်ဝင်ကြီးရက်ရှ်နက်စင်းနဲ့၎င်းရဲ့အဆင့်သူပင်သီစစ်ဝင်ကြီးဖလော်ရန့်ပါလီရိုအပြင်အိန္ဒိယစစ်ဦးစီးချုပ်ကိုဂျိုဂျီပီပန်ရာဝစ်နဲ့ ဒေတာဦးစီချိုဗာဒာဥရိုင်းတို့ဟာအခြားသောကိုဇလေရိုရီနဲ့တက်ရောက်ခဲ့ကြပါတယ်။အိန္ဒိယနိုင်ငံက၂၀၁၆စက်တင်ဘာလအတွင်မှာပင်တ္တစီကနေရာဖေးတိုင်လီယင်36စင်းကိုဝယ်ယူခဲ့တာဖြစ်ပါတယ်။ဒီနှစ်ဇူလိုင်လအတွင်မှာအိလေယင်ရဲ့ပထမအထုပ်ပြေအခုရာဖေးတိုင်လီယင်5စင်းအိန္ဒိယနိုင်ငံစီရောက်ရှိခဲ့တာပါ။ ပါဥထားတဲ့တိုက်လေရင်တွေကိုပြင်သစ်ကအော်တိုဘာမှာတရားဝင်စတင်ပေးပို့ရမှာဖြစ်ပေမဲ့အိန္ဒိယလေယင်မှုတွေကိုဒီလေယင်တွေကိုမောင်းနေဖို့တင်နေပေးတာ ਨੇ စပိုင်းဆိုင်ရာတင် जा ပေးတာတွေကြောင်းအခုလိုချိန်ကာလကြန့်ကြာသွားခဲ့တာပဲဖြစ်ပါတယ်အခုလိုအိန္ဒိယရဲ့ရာဖေးတိုက်လေရင်တွေဝယ်ယူပြီးတတ်တော်တွင်းတဲ့အချိန်ကာလဟာတရုတ်နဲ့နေဆက်အရေးတွင်မှမြင့်တက်နေခြင်းဖြစ်ပြီးအိန္ဒိယရဲ့ရုပ်ကြီးအင်အားတောင့်တင်းစေချိုးပန့်ချက်လည်းဖြစ်ပါတယ်ခက်မှန်းတန်ဖိုးဒေါ်လာ9တရမတ်6ဘီလီယံရှိတဲ့ဒီလေယင်တွေဝယ်ယူမှုသဘောတူညီချက်နဲ့ပတ်သက်ပြီး တိုက်အခံကွန်ဂရက်ပါတီကအကျင့်ပြတ်ခြားစားမှုရှိနေတယ်လို့ပြောဆိုသမုတ်ပြီမဲ့ဝင်ကြီးချုပ်နရန္ဒရာမိုဒီကတော့ဆွဆွဲချက်ကိုပယ်ချထားခဲ့ရလင်းဖြစ်ပါတယ်အခုတိုက်လေရင်တွေကို Dassault Aviation ကုမ္ပဏီကတိစောက်ထားတာပြီပြီးဘောက်တူညစ်ကြအရာဝဲယူထားတဲ့ Rafale တိုက်လေရင်အားလုံးကို၂၀၂၀မြင့်မကုန်ခင်မှာပြင်သစ်ကအိန္ဒိယဆီပေးပို့ရမှာဖြစ်ပါတယ်